နောက်ဆုံးကျမ်းတစ်ချက်ကိုပြန်ဖတ်ကြအောင်နောက်ဆုံးတစ်ချက်ဒီကပေါ့ဂလာတိ3:26ကိုပြန်ဖတ်ကြရအောင်ဂလာတိ3:26ဂလာတိ3:26အဘယ်တို့နည်းဟုမူကားတင်တို့အပေါင်းဒီယေရှုခရစ်ကိုယုံကြည်သဖြင့်ဘုရားသခင်၏သားဖြစ်ကြ၏ဟုတ်ပြီကျွန်တော်တို့ဘုရားသခင်ရဲ့သားသမီးဖြစ်မှကောင်းကင်နိုင်ငံတော်မှာနေရမှာကိုဘာကြောင့်လဲကောင်းကင်နိုင်ငံတော်ဆိုဘယ်လိုနိုင်ငံလဲဘုရားသခင်ရဲ့နိုင်ငံဘုရားသခင်ရဲ့နိုင်ငံမှာနေရဖို့ကဘုရားသခင်ရဲ့သားသမီးဖြစ်ရတယ်ဘုရားသခင်သားသမီးဖြစ်ဖို့ဆိုတာတနည်းအားဖြင့်ကေတင်ချင်းတို့ရောက်ရမယ်ကေတင်ချင်းတို့ရောက်ဖို့ဆိုတာကကျွန်တော်တို့ရဲ့မတိခဲ့တဲ့ကိုယ်တိုင်မလုပ်ခဲ့တဲ့အာဒမ်အေဝါပြစ်မှားတဲ့အဖြစ်ကျွန်တော်တို့ကာယကံမစိကံမနောကံမမွေးခင်ကတည်းကပြစ်မှားတဲ့အဖြစ်များအားလုံးကိုယေရှုခရစ်တော်ဘုရားအဖြစ်လွတ်ပြီဆိုတာကိုယုံကြည်လက်ခံမှကျွန်တော်တို့အပြစ်လွတ်မှာကိုယေရှုကိုလည်းယုံပြီးတမန်တော်တွေတိုင်းအပြစ်လာဝင်ချနေတယ်အချိန်တိုင်းအပြစ်ဝင်ချနေတယ်ယေရှုကဘာပြောအပြစ်ရှိတဲ့ဆေးကြောပြီးအကုန်လုံးမင်းတို့အပြစ်အကုန်လုံးငါပေါ်တင်ပြီးမှအပြစ်အကုန်လုံးကိုငါကနေတေတော့ပြီးနေမှာချပြီးပြီးမင်းတို့အပြစ်ကိုငါချင်းပြီးမင်းတို့အပြစ်ကိုအရှက်တော့ဝဲတယ်လို့ဝဲခွာစီပြီးမင်းတို့အပြစ်ကိုအတော့ကိုပြလိုက်ပြီးမင်းတို့အပြစ်ကိုငါမမှတ်ပြီးတော့ဘူးမင်းတို့အပြစ်ရှိတဲ့ကိုငါဆေးကြောပြီးမင်းတို့အပြစ်ရှိတဲ့ငါခွင့်လို့ပြီးမင်းကြီးကြံသေးလားပြစ်ဖျက်ရှိကြောင်းလာတာအပြစ်လာဝင်ချဖို့လားအပြစ်လုပ်ပေးတဲ့ဘုရားသခင်ကျေးဇူးလာတင်ပြီးတော့ချီးမွမ်းဖို့လားအပြစ်နဲ့မလာကြနဲ့အပြစ်ကလည်းဝါကားတယ်မှာပြီးသွားပြီတခုရှိတယ်ဒီနေ့ဆရာထောက်ကောင်လုံးဝအပြစ်မရှိတော့ဘူးရှိတယ်လို့ပြောပေမဲ့လည်းဘသူဆွဆွဆွကျွန်တော်အပြစ်လုံးဝမရှိတော့သို့တော့ကျွန်တော်အာနေချက်ရှိတယ်အပြစ်နဲ့အာနေချက်ဆိုတာတူလားစင်းနဲ့ဝိကျွန်တော်တို့ဝိအာနေတတ်တယ်ဒါကြောင့်ငါ့ကိုခုနနဲ့ပြည့်စုံစေတော့ခရစ်တော်အပြည့်ဆိုတာအမြဲတမ်းလိုနေတာအဲ့ဒါကျွန်တော်တို့အပြစ်ရှိတဲ့ဆိုခရစ်တော်ကမင်းတို့အပြစ်ရှိတဲ့ငါဆင်းကြောပြီလို့ပြောတာခရစ်တော်ညာတယ်လို့ဖြစ်သွားတယ်လေကဲလောကတဲ့တမတော့ဘယ်လိုမိုက်လဲဆိုပလေထုတမထက်ပိုဆိုးသွားပြီလားတမတော့ကိုရောကျွန်တော်ကိုအောက်မေ့ပါတော့မကြားတကြားချက်ကလေးပြောတာနဲ့ကိုရောကြားသွားတယ်ချက်ချင်းပရာတိတုဘုံပြောသွားတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တမလောက်တော့ကျွန်တော်တို့မဆိုးပါဘူးဟုတ်လားဇာကြီးတမဆိုတော့အကုန်လုပ်တယ်လေအစုံတုတ်လေနော်တမတောင်မှကိုရောအောက်မေ့ပါလို့မကြားတကြားတစ်ချက်ကလေးနဲ့နှလုံးသားကထွက်လာတဲ့စကားမကြားတကြားကခရစ်တော်နှလုံးသားသူ့ဖြစ်ပြီးယခုပင်နေမင်းကောင်းကင်နိုင်ငံသားဖြစ်ပြီးပြောခေါ်သွားတယ်လေကျွန်တော်တို့ခရစ်တော်ပြောတဲ့စကားမယုံကြဘူးလားတင်လို့အပြစ်ရှိတဲ့များကိုဆေးကြောပြီးလွတ်ပြီးလို့ပြောတယ်ကျွန်တော်တို့ဘာအပြစ်ရှိသေးလဲတမတဲ့ပို့ဆိုးနေလဲရတယ်ဘလို့ဘူးအဲ့ဒါခရစ်တော်ကိုယုံကြည်လက်ခံဖို့ပဲပြောနေတာပါကဲနောက်ဆုံးကြံဖတ်မယ်တမန်တော်16:30နဲ့31ကိုဖတ်မယ်နော်ဆရာပဲဖတ်မယ်အဲ့ဒါကိုဂရုစိုက်ပေးကြပါတမန်တော်အခန်းကြီး16အငယ်30ကဒီနေ့သင်ခန်းစာရဲ့ခေါင်းစဉ်ကေတင်ချင်းတို့ရောက်ရအကျွန်ုပ်ဘာလုပ်ရမလဲလို့ဘယ်မှာတွေ့ရလဲဆိုတမန်တော်အခန်းကြီး16အငယ်30မှာတွေ့ရပြီးမှထောင်မူကပေါ်လို့ကိုမေးတဲ့စကားဖတ်မယ်နော်ဆရာပဲဖတ်ပါမယ်အကျွန်ုပ်ဒီကေတင်ချင်းတို့ရောက်အံ့တော့ငါအဘေတို့ပြုရပါမည်နီဟုမေးလျှောက်လေ၏ထောင်မူကမေးလျှောက်ပါတယ်အဲ့ဒီခါမှာသခင်ယေရှုခရစ်ကိုယုံကြည်လို့ဒါပဲဒါကြောင့်ကျွန်တော်တို့ကေတင်ချင်းတို့ရောက်ရဘာလုပ်ရမလဲဘာမှလုပ်ဆရာမလို့ဘူးဘာမှမလုပ်နဲ့ငြိမ်နေပါတမန်ကျမ်းစာမှာငြိမ်တဲ့ကေတင်ချင်းတို့ရောက်ရဘာလုပ်ရမလဲငြိမ်တဲ့စွာနေရမယ်ဆိုတော့ကျမ်းတစ်ချက်ကလေးတော့ဖတ်ရအောင်နော်ဟေရှာယ30:15အဲ့ဒီတစ်ချက်ကလေးဟေရှာယ30:15အဲ့ဒါအတူတူအတန်ဖြတ်ပြီးဖတ်ကြရအောင်ဟေရှာယဘယ်လောက်လဲ30:15ကဲဟုတ်ပြီအချိန်ကြောင့်ဆရာပဲဖတ်မယ်နော်ဣသေလအမျိုး၏တန်ရှင်းတော်မူသောဖျားအရှင်သာရဘုရားမိန်တော်မူဒီကတင်တို့သည်ပြောင်းလဲ၍ငြိမ်ဝှစွာနေလင်ကြားကြလားဘာလဲလဲနင်တို့ပြောင်းလဲ
ဘာပြောင်းလဲရမလဲသူတို့ညီမှုဆိုမနေဘူးလေစိတ်အားရမ်းကြီးတယ်လေအားလို့သူတက်ငါတောင်းပါတာရေးကိုင်းရှင်းလို့အဲ့ဒါလည်းမလောက်ကြနဲ့မလောက်ကြနဲ့ဘာဘယ်လိုနေရမလဲညီဝတ်စွာနေလင်းကဲတင်ချင်းတို့ရောက်ကြလိမ့်မည်ညီဝတ်စွာနေချင်းယုံကြည်ခြင်းအဖြစ်ခွန်အားအစွမ်းကိုရကြလိမ့်မည်တင်တို့ဒီထိုတို့သောအလိုမရှိကြတေချာလာကဲစာကြည့်တစ်ချက်တော့နည်းနည်းဆရာပဲပြောနေတော့ကဲဖတ်ပါဦးစပ်ပါဖတ်ပါညီဝတ်စွာနေရင်ယုံကြည်ခြင်းအဖြစ်ခွန်အားအစွမ်းကိုရလိမ့်ရကြလိမ့်မည်တင်တို့ဒီထိုတို့သောအလိုမရှိကြဒါကြောင့်မကဲတင်ချင်းတို့ရောက်တာသူတို့ဖခင်ကညီဝတ်စွာနေပါငါလုတ်ခဲ့ပြီးတဲ့အမှုကိုယုံကြည်လက်ခံပါယေရှုကိုယုံကြည်လက်ခံပါလို့ပြောတာကိုသူတို့ကဖခင်ပြောတာကိုလက်မခံသူတို့ကိုယ့်အကိုမငြိမ်မသက်လှုပ်ရှားလုပ်ချင်တယ်ပြီးတော့မှလည်းကိုယ်ကောင်းဖို့လုပ်လိုက်ပြီးဒီနေ့ကျွေးမွေးလိုက်ပြီးဆိုမကျွေးမွေးနိုင်တဲ့လူအပေါ်မှာဒီကောင်ကစားဖို့ပဲချောင်းနေတယ်ဒါကြောင့်မို့နော်အဲ့ဒီကြောင့်ဆရာပြောချင်တာကဤဒေနာလူတို့ကိုးကွယ်တာဖျားသခင်ကိုကိုးကွယ်တယ်စိတ်အားကြီးကြတယ်ဒါပေမဲ့သူတို့ကငြိမ်မှုဆောင်နေကဖိကိုအလုပ်ကိုလုပ်တာကိုပဲအတိမပြုတ်စေချင်တော့ကြောင့်သူတို့ကင်တင်ချင်းတော့မရောက်ကြဘူးဖျားတတ်မှတ်တာကိုအလိုမရှိကြဘူးလို့ပြောထားတယ်ဘင်ကျမ်းစာမှာလည်းဟေရှာယ30:15မှာအဲ့ဒီတော့ကြောင့်ညီကုန်းချုပ်ဖို့ကတော့ဒီကဲတင်ချင်းတို့ရောက်ရဘာလို့ရမလဲလို့ထောင်မှုမေးတဲ့အခါမှာဘုရားရှင်အမှုတော်ဆောင်များကတော့ကဲတင်ချင်းတို့ရောက်ရဘာလဲသခင်ယေရှုခရစ်ကိုယုံကြည်လက်ခံပါဒါပဲသခင်ယေရှုခရစ်ကိုယုံကြည်လက်ခံပါဒါပဲကဲနောက်ဆုံးအနေနဲ့ပြောပြီးမှညီကုန်းချုပ်ချင်တာကသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပါဆိုတာကသခင်ယေရှုခရစ်တော်ကဘယ်ကဲ့သို့သောဘုရားဖြစ်လို့လဲဆိုတာကိုဒီငါချက်ပြောပြီးမှညီကုန်းချုပ်မှာဖြစ်ပါတယ်ဆရာကြီးကျေးဇူးတော်ကြောင့်ဂျပန်နိုင်ငံအမှုတော်ဆောင်18နှစ်မှာအချင်းကိုချိန်တယ်လို့သုံးလို့ရတဲ့အတင်းတော်ကဒီတူပြဒိုင်းကြီးပြစုပြောခဲ့လို့ဖြစ်တယ်။ဆိုဘယ်မှာလဲဆရာကြီးကမင်းနဲ့ငါကြားမှာဘာမှဥဒတိုင်းမရှိဘူးမင်းတို့မြန်မာယုံကြည်သူများနဲ့ငါတို့ကိုရီးယားဂျပန်ယုံကြည်သူကြားမှာလည်းဘာမှဥဒတိုင်းမရှိဘူး။အဲ့တော့အခုဆရာကြီးလည်း6နိုင်ခွင့်ကစဟောဖို့များဆရာထောင်းကောင်ကခုထိမနာဘူးဆိုများမငြိမ်ဘူးမဖြစ်နဲ့ငြိမ်ဝတ်စွာနေတော့ကဲဒါဆိုရင် point ကကဲဇာကြီးရဲ့တစ်ချက်တော့ဇာကြီးကိုပဲကျွန်တော်တော်တော်ချစ်တယ်လို့ဖြစ်နေတယ်နော်ကဲတင်ချင်းတို့ရအောင်ဘာလို့ရမလဲဇာကြီးရဲ့ယေရှုယုံဒါပဲယေရှုခရစ်တော်ယုံရမယ်ယေရှုခရစ်တော်ယုံရဆိုဘာမို့လို့ယုံရမလဲဆိုတဲ့အခါမှာနော်ဒါကြောင့်ကဲတင်ချင်းတို့ရောက်ရယေရှုခရစ်တော်ကိုယုံကြည်လက်ခံရမည်ဒါဆိုယေရှုခရစ်တော်ဘာလဲဆိုတာဒီမှာတိစစ်မှန်၍ထာဝရအသက်ရှင်တော်မူသောဘုရားသခင်ရဲ့ဘုရားသခင်ဒါပဲနံပါတ်1ဒါကိုယုံကြရအောင်တမန်ကျမ်းစာမှာနော်ယေရမိ30မှာပြောလဲနော်ယေရမိ30မှာပြောလဲထာဝရဘုရားတန်ရဲ့စစ်မှန်သောဘုရားနဲ့အသက်ရှင်သောဘုရားဖြစ်တယ်လို့ပြောတယ်ဘယ်ဘုရားပဲစစ်မှန်သောဘုရားနဲ့အသက်ရှင်သောဘုရားလဲထာဝရဘုရားဒါကြောင့်မို့ရောမအခန်းကြီး9အငယ်9ခါခွေးမှာယေရှုခရစ်တော်သည်ထာဝရဘုရားဖြစ်တော်မူ၏အသက်ရှင်သောဘုရားလည်းဖြစ်တော်မူ၏ဒါကြောင့်မို့ယေရှုခရစ်တော်ယုံကြည်လက်ခံရမယ်ဆိုတာကယေရှုခရစ်တော်သည်စစ်မှန်သောထာဝရစစ်မှန်၍ထာဝရအသက်ရှင်တော်မူသောဘုရားဖြစ်ကြောင်းကိုလုံးဝလက်ခံပါ
耶稣讲了，你别偏嘛，多弄你那个。那么呢，潘先生去的，真正的咩咩喏，第二咩好像录到ไปว่าโยฮันอาคารจีติอังเงินที่ก็ต้องมาแต่ช้ามาเลยสิเดี๋ยวเยซูอากงลงพันสิเนี่ยส่วนก็โยมาโยตัวอาลงพันสิเนี่ยพี่นับตัวเกิดที่สิตมันดอเลสเนี่ยก้าวเกี่ยวมีจีบมาอยู่คู่ว่าน้องว่าเกิดที่เนี่ยนะเยซูคริสต์พี่เป็นพี่เด้ไม่โยอีกขมิ้นเตียนไม่เยี่ยมันนะสักขยันไอ้คำว่าเยซูได้ตอนเจ็บวิเศษตั้งวงได้ตอนเจ็บนับเลยเรียบชาชีสองชิ้นละไหมชีสองชิ้นส่วนนั้นทำไมห้องทำไมติดเช่าชิ้นเลยชีสองชิ้นก็ไม่ยอมเนี่ยหลุดโปละไหมเราส่งเราน้ำไม่เล็กขนาดเท่ามาตะคู่ไปชีสองชิ้นแค่ตัวไม่สิทำไมมาลาเขาไหมไอ้นั่นเลยทำไมจังสามยาจีเท่ามาแต่เช่นไหมชีย้อนคันจีเสลติกันเนี่ยตัวงานเปลี่ยนละไหมเปลี่ยนละเขาไหมหลุดโดนทะเลไอ้นั่นเรียบชาที่จังเช่นไหมนอกนั้นบ้างงานกันหรอตียาสีไหมตียาสีไอ้นั่นก็หรอตอนเวลาสนิทนี่นอกจากว่าโยฮันคันจีงานนั่นเสียชีนอกสงจารบยานั่นเสียสติกันเนี่ยสังอาฉันรู้พิจารณาที่ตัวชิงอะไรเนาะที่ลูเบลูนั่นละดิ้งกังกูเวน่าชิงเอาเวพิจารณาชิงก็ต้องเจอได้อยู่วันเเป็นมาสาระก็นั่นนี่เมื่อกี้เดี๋ยวเบบี้ก็สปอร์ตมิชชั่นชัสพิบาร์แค่มีเกตินเชนโนยาวยามบาลยามเนี่ยบ้ามาลงเลยเนี่ยยิงเป็นเนี่ยบ้ายิงตีนดิยิงว่าสอนเนี่ยด้วยยงจีชินชิลินตีนดิเกตินเชนโนยาวไม่เลยเฮียชายะต้องเสียสนามมาเยอะท่าเลยนับมาตมันเนาะสักเช้าต้องเสียมาเกตินเชนโนยาวบาลยามเนี่ยสักเช้าต้องเสียที่มาเยซูก็ยงจีเล็กขันมาเยซูก็สิ่งมันเนาะทาราเตชิโนพิอาพิเดยงจีเล็กขันมานับมาเยซูก็อากงน้องพันสิเนี่ยพิอาพิเดเยซูก็อีกคู่ว่าน้องว่าเกตินเนี่ยพิอาพิเดเยซูก็เรียบชาชีสองชิ้นละเขาไม่ไอ้เรามาปาเร่เราเบดันจีเรามาเดียสิชิ้นเนี่ยมิตรทาวบีเล็กขันมาเดียสิปีมาดีมาเนาะยงจีดูก้าวกินมีจีบิไม่ยงจีดูก็เราอาชีพนั่นแหละเงี้ยมีไอ้ตัวยามาก็เราไปดูมาพิมพ์มีพิจารณาเลยเนี่ยไอ้ตัวเจ้าตึกบาลงที่ญี่ปุ่นในงานยงจีดูเนี่ยญี่ปุ่นในงานชิตาตีเนี่ยมาสัตตึกบาลงพิอาที่พันสินทาพิอาตาตีเนี่ยว่าพิอาเบสไว้ตัวเราสารมันนั่นเนี่ยตาตีบัวมาเตชินเนี่ยจ้าเนี่ยอภิที่มีสามีบ้าจีนว่าเจ้าเนี่ยจ้าเนี่ยไม่เห็นตัวยาเมตาตีเนี่ยกูเยซูคริสต์อาภิเกตินชินโนยาวมาก้าวกินสิริยาในเนี่ยที่ยังก้าวกินมาอุชินาชินเตชินที่ตัวยาตุกะฉันน่ะสันสันเนี่ยมาพิเดสุดเลยดูว่าป้องดูดีเกตินชินโนยาวจุยดูดีอะไรตัวมาที่อาทิตย์เสชิงอ่ะพยาตะคินเนี่ยอลูโรชีสุดเลยพยาอลูโรกูสาวโดตาที่มีนาพิบิมาพยาอลูโรกูมาสาวในเดโรกูเย่ก้าวมุกูดูบาดาติยามานี่ปุ่นเนี่ยใจตาที่มีมาบาดาติยากันเนี่ยอัตติยาที่กูไม่เอาตัวไหนปุ๊อัตติยาพิโดคริโดพิยากันวงเลี้ยเป็นบ้านโดตัวปองดูงาทันดูนาจาโดงาที่คู่บ้านน้องบัวอามาขันเชื่อเป็นทารเตเป็นรู้อัตติยาทับปันเป็นตัวนี้สุดเลยแต่ดิ้งก้าวมุรอจินโรบางท่านมีตัวเสลพิมาเสกายเนี่ยเวลาเตะขาพยายบุญโรทิ้งชาบุเสลเตชิตอจ่าปัสโซโลเจ้าใจอารมณ์พยาชินกองจีบว่าสิขึ้นอะไรนี่กูชกใจก็มีดอกพยาตมาจังสัตตินดานด้วยกูรอเจสุติเนี่ยวินดอกพยาเสลลุสองตอนไม่สวยยงจีเลยแต่ก็บาลูมาน้าทองจำเมตตาที่มีเมียด้วยแล้ววินดอกพยาเว็บไซต์ผมมายูทูบผมมากองจีมิงกลาแต่ยังเสพพิโดจังเจสุรบางชิโมเนี่ยนกพัดดอกจังสัตตินังกูเยซูนามาเนี่ยนี่กงชูเสกานะจะไปก็มีดอกมหามิตรชินทาวามีสดดอกพยากูรอชิอาต้องขันในดอกดซาบลาและสิ่งมีอาลงตัวกูรอเจสุติมบายตุริยามีตัวกูรอเจสุติมบายอัทุตพิงกูรอชิผู้สาวแค่ดอกตาที่มีตัวกูรอเจสุติเนี่ยอเมริกาเสียอีตัวเลยกูรออัทุเจสุติมาเนี่ยทีนี้ตาที่มีเดียวชิ้นสิลาดงกับเกดินชิ้นสิ่งมาชาตัวยาเลยสิ่งชาตัวผู้เนี่ยเกดินชิ้นสิ่งชาพี่มาตั้งเงินนาสวยเนี่ยดอกสามตาเป็นมาตั้งเกดพี่เนี่ยดอกตาที่มีพยาชีปีมีที่หูดอกตมาที่อากูตัดจวนขันอยู่ตัวไหนดอกกูกวยวุ้ยชินพี่ผู้ยังวุ้ยดอกพยาผู้สาวลำยาเป็นตนาผู้ยังนกขบัดดอกอาชีกูกวยวุ้ยชินกูขันไทยดอกแต่ดิ้งก้าวอาชีอัตเตนดอกอาชีเยซูนามันเนี่ยสักการนั้นเจสุชิมวันเลยกูกวยวุ้ยตัวจ้าบามีก้าวเมียดอกทารวามีสอดดอกพยาอาเมน